တပီဆိတ်ဆိုးရတပီဟိုတယောက်တည်းစားပြစ်တာနော်အဲ့ဒါလည်းမဝပါဘူးအမဝမ်းလက်ပါဟာတော့မသိဘူးဒီကဒီကဘယ်လိုက်ပြည်လဲတော့လိုက်ပြည်ပါမယ်ဒီမှာကိုယ်တည်းဘာပိုင်မဲ့ပို့ရတော့မလဲသူကဘာလို့ထဲဘောစီနောက်ထပ်ထပ်တိုး9000ရပြီနော်ဘောစီနောက်ထပ်ထပ်တိုး9000ဘယ်ဘက်ကတက်ကောင်းကောင်းဆိုမရသေးဘူးညီကြီးငါလည်းလောက်ပဲနော်အေးအေးโอเคဒီကိုထက်ထက်ဝေးဝေးအော်လို့ဟုတ်ပါရဲ့ငါပြီးငါပြီးပဲညနေကျွေးနေရမင်းမပြီးရင်ဆိုင်အယိုးမာလို့နော်ခင်မတ်ဝမ်းအော်ပါနော်ဟုတ်ကဲ့ဟုတ်ကဲ့ဘောစီကောင်းကောင်းဘောက3000ရကျွန်တော်တော့ဟောကနေပြီးတော့ဆက်တွေ့လာခဲ့ပါနော်ဟုတ်ရဟုတ်တယ်အဲ့ဒါတော့အဲ့ဒါလည်းကိုရတော့ထောင်ရပြီနော်ညီလေးထောင်ရဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အားပေးတဲ့အတွက်လုံးနဲ့အဲတယောက်တော့ချစ်ချစ်ကုန်ကြီးယူနေတယ်ကောင်းပါတယ်ဝနာသူ့ဘကင်စီကပြောင်းလာလားကျေးဇူးတင်ပါတယ်ဘယ်လိုပြောပါဟုတ်ကဲ့ပါကျေးဇူးတင်ပါလဲလက်ကောင်ပါနော်ကိုရငောခွန်ကလက်ကောင်ရှိသေးပါတယ်နော်ကောင်းလိုက်တာဒီလေးဦးညီအဲ့ဒါကိုဒီမှာအေးအေးနော်လာရှိနေชูๆตะกรอตากับมาใช่มั้ยล่ะตากับชาวนาบอซี้กองๆไปแทดูตะทองยามเลยกินเลี้ยงๆฉะไปได้บาเลยเนาะเข้ามาเด้อืมไปมาเลยป่วยกองนี่พี่หายอยู่อ๋อเมไอ้มากองๆนี่ป่วยอยู่มาล่ะกามีดีมาติมาวะเนาะอืมเออกองๆบางก็นี่เปีย3ไฟในปวยมา2000ยะพี่เนาะเราจีนะอ๋ออ่ะอายะรู้สึกเปลี่ยนเปียวมั้ยเนาะมาวินเนาะเฮ้ยแกเวยตัวเปลี่ยนมีเนาะเฮ้ยงาคู่มวยนี่เนี่ยจะปูปิ๊ดปွ่นเลยว่าเราเฮ้ยขึ้นล่ะเราเบรดิฟรันเฮ้ยนี่เปียวอ๋อเอ๊ะๆจีนะมั้ยเนาะเฮ้ยอ๋อเฮ้ยအလိုပြောပါညီရဲ့အမေတို့ကဘယ်သူနွမ်းနေလဲသူလက်ကရပြီပါလားမသိဟာပါရင်လည်းရပါဟုတ်လားအဲခရင်လေးပပပပင်းအေးညီလေးကောင်းကောင်းတို့ဝနာတို့ဘာနဲ့3000ရပြီနော်အေးအေးခဏလေးတော့ညီလေးနော်တတိနဲ့လှုပ်တယ်ဟုတ်ကဲ့ဆရာကြီးအဲဘောစီယူအောင်ပါလားပေးကြီးပြောင်းလောလောတဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်မမပကင်ခတ်တာပဲကြည့်ကျင်နေတယ်စတီပင်ရေးလို့မင်းလက်ဝိတ်ကထိုးပြီးပြီလားကောင်းပါတယ်ထိုက်ရရင်နှစ်လီပြေးဦးနေတဲ့ဖုံးကင်ပါအောင်နဲ့ဟေးကဲကဲမတ်3 2ပါဗျာအဲတော့ကိုရံကုန်ဘာလို့မင်းအပ်ပြီးတဲ့တော့ဟုတ်လားနော်ပြီးပြီပါဗျာတော့လည်းကိုရံကုန်ဘာတခါပြန်ရှိနေပြီအွန်ညီလေးနေအောင်ညီအောင်ဆိုရင်တော့18000ပေါက်ပါပြီအာဘယ်သူမှမသိဘူးဟာရန်ယူလို့မရမတင်နာပြီကောင်းပါလေကိုအောင်เนาะကန်ချင်းนี่ကောင်းလာခဲ့နေပြန်เนาะလွမ်းရစ်သူညီလေးရေဘယ်ဟာယူဖို့လဲမသိเนาะကိုအောင်ဘက်ကလာညီလေးကိုအောင်ဆိုမရသေးဘူးเนาะညီလေးလက်ဆောင်ပေးပါမယ်เนาะကောင်းပါတယ်ဝနာကကြီးမြန်လိုက် AC သမားပါเนาะအေးညီလေးရေသူတန်းယူလိုက်တာအလီကြီးတွေစောနာကိုပြောခဲ့သလိုပါပဲเนาะဝနာလှန်တွန်းထားတယ် AC AC ကိုအောင်ကန်နေချစ်ဆန်းမောင်ဒီပါပဲလွင့်စင်သွားခဲ့တယ်ကောင်းပါလေနော်ကျွန်တော်ပြေးပါလားကိုရံကုန်ဂျာစီလေးတွေဟုတ်ကဲ့ပါမေးပေးမယ်နော်ကျွန်တော်လိုက်လွင့်ပြီးတော့နောက်ဆိုမဲမဲဖောက်ပေးပါမယ်တယ်နော်ဝနဘတ်သွားပြီးကရင်လေးမိသွားတယ်မာနေနာပြီးကိုအောင်ကောင်းပါလေကဲစလစ်ပို့ရင်ဘေးကြီးရပြီလားတဲ့မရပါဘူးဗျာနော်ကျွန်တော်အတီးပြုတ်မှပဲရမှာပါစလစ်ပို့လေနော်ရလို့တယ်နော်ကိုရံကုန်ကတော့ပြောပါတယ်အဲ့တော့ပဲပြောပဲနေရတယ်ဟုတ်တယ်ညီဆိုတော့တလီပဲရသေးတယ်နော်မာနေနာပြီးဝနာဒီပေါ်မှာပဲရိုက်ထဲခဲ့ပြီဒီနေ sorry sorry သတိစစ်တယ်ခိုင်းစစ်ကမှာကိုရံကုံတော့စစ်ဒါပဲပေါ့အေးအေးဟုတ်ကဲ့ဟုတ်ကဲ့ဟိုအကျင့်ဒီစစ်နေအေးညီလေး18နဲ့ညီလေးကဝနာတို့ကောင်းကောင်းတို့ဗာနေရတယ်18 3000နော်ညီလေး900နော်ညီလေးနော်ဟိုတွဲမခတ်ဟုတ်ကဲ့ပါဗျာမခတ်သေးပါဘူးလောလောဆယ်နော်
အနိုင်နဲ့ပြန်လာပါပါတော့ကောင်းပါတယ်ကိုအောင်တော်တော်ပြည့်လာခဲ့တယ်နော်ကောင်းကောင်းမိသွားပြီမာတင်ထားတယ်ဝနာခရိုပြန်ကန်ထားတယ်ဟာမိသေးတယ်ဘယ်လေးကရင်လေးခေါင်းနဲ့ပဲတိုက်ထားတယ်ကောင်းကောင်းမာတင်ထားပြီဝနာထက်ကန်ပြန်ပြီကရင်လေးဆယ်ထားတယ်ဝေခဲ့တယ်ဗျာနော်ကျွန်တော်အမှတ်ကတော့နော်ရင်းစစ်တဲ့သူတကယ်တော့တိုက်အမလေးမြတ်စွာဘုရားဟုတ်ကဲ့ပါဟုတ်ကဲ့ပါအနိုင်နဲ့ပဲပြန်လာမှာပါနော်ကဲကျွန်တော်တို့ကကိုရံကောင်ရဲ့အမျိုးသမီးဘောဒီမားကတော့အနိုင်နဲ့ပြန်လာခဲ့မယ်တဲ့ကိုရံကောင်ကတော့မင်းအောင်နဲ့သွားမယ်တယ်ပြောထားပြီနော်ဘယ်လေးရအောင်ဆယ်ထားသေးတယ်ကဲကိုအောင်ဘကင်ပတ်လိုက်တဲ့နေရာမှာတော့ပိုင်းမကျော်ခဲ့ဘူးပြန်နော်အမှတ်ကတော့37မှာဝနနေရမှာတဲ့ကိုရံကောင်အင်ကြီးကျောင်းနံပါတ်4ဟုတ်ကဲ့ပါဗျာအာကိုတရတော့ကိုချင်းလေးမင်္ဂလာပါကျွန်တော်ပစွမ်းတော့ဒီဘက်မှာလှုပ်နေရှုပ်လို့ကိုရေးနော်ပြောလဲမပြောဘူးတဲ့တားကိုလည်းတစုံပေးဖို့ပြောပေးနော်အာကိုချင်းရေဟုတ်ကဲ့ပြောပေးပါမယ်ဗျာနော်ကိုရံကောင်ကပေးမှာပါတဲ့ကဲကိုအောင်ကန်ချင်းတော့ပိုက်တိုးသွားတာဖြစ်တဲ့တော့ဖိုးဆဲပင်းဗျာနော်တိုင်မတိုင်မတိုင်မဖိုးဆဲပင်းမှာကိုပကင်ကျွန်တော်ကိုစိတ်မဆိုးဘူးဆိုချစ်တယ်လို့ပြောပါတယ်ဟိုဘက်ကတော့ချစ်စမ်းမောင်ရဲ့ချုပ်ဘယ်လေးကိုနှောက်ထားတယ်ကရင်လေးမတင်နာပြီကိုအောင်ကောင်းလို့နေဗျာနော်ကိုအောင်တော်တော်ပြည့်နေခဲ့တယ်ဗျာကစားဖောက်တည်းရနော်အခုတဲကြီးဘယ်လောက်လဲတဲကြီးက33ဖေးကြီးရမ်းများွားခဲ့တယ်နော်ဆက်ပွဲပါနော်ချင်းမနိုင်ရင်နဲ့ကိုစလစ်ဖုံးကိုမှအောင်ကန်ပါတယ်မလုပ်ပါနဲ့ဗျာနော်ဒါလေးပဲရှိအစ်စ်တောင်မဝယ်နိုင်သေးပါဘူးဗျာကဲဝနာကန်ချင်းကတော့ဝေးသွားခဲ့တာဖြစ်လို့နော်ကျွန်တော်တို့နော်ကျွန်တော်ဘူနိုင်နေဟိုလက်မတွေထောင်ပြီးဩလက်မထောင်ထားတယ်နော်အောင်အောင်ဘက်က900တဲ့ကိုကြီးအမှတ်กว่าနေလို့ကိုကြီးကောင်းနေဗျာဝနာเนาะကျွန်တော်ကောင်းနေတာနော်ခင်းနေလားညီအကြောင်းလည်းမပြောင်းကိုကြီးတအားများလို့ပါဗျာเนาะမစင်ကြတောက်လျှောက်ကိုကျွန်တော်မှဒီမှာမန့်နေလဲဖက်ချိန်မရလို့ပါကိုနိုင်လင်းရေเนาะဘယ်နောက်တစ်ပွဲရှိပါတယ်ပိုက်တိုးနေကြမှုပါတဲ့မတင်ထားပြီးကိုအောင်ကဲဘလောကနေစင်ထွက်သွားခဲ့တာဖြစ်တဲ့တော့အေးဖိုးပါအရန်ကောင်းရင်ဒုတိယပဲရမယ်လို့ပြောပြပါဟုတ်ကဲ့ပါနော်ဝနနေရမှာမာမီပကင်ဝင်ဖိုက်ရမှာတော်ဆိုးနေပြီဘဲကွင်းလေးနဲ့ဟုတ်ကဲ့အုံးကြီးရပစ္စည်းအနီကကိုလုံတို့ကိုစန်းတို့ကွင်းမှာဗျာနော်ကိုပကင်ကြီးလိုင်းမကောင်းဘူးတဲ့ဟုတ်လားဗျာကဲကိုအောင်စားပစ်ပိုက်တိုးသွားတာဖြစ်ပါတယ်တဲကြီး3300လားတဲ့ဟုတ်ပါတယ်ဗျာတဲကြီး3300ဘေးကြီးကတော့ကိုတို့မြင်နေတိုင်းပဲဆွဲသွားတာနော်ကျွန်တော်တို့မဲဖောက်ပေးပါမယ်နော်အင်းကြီးလေနော်ဒီပွဲဝနာတို့ရှုံးရင်နောက်ပွဲတင်းပွဲပြန်ဆော့ပြီးဘေးကြီးဆွဲတော့မယ်ဟုတ်ကဲ့ပါနော်ဝဲကိုအောင်စင်ထွက်သွားခဲ့ပြီဗျာနော်ဟေးကောင်းတော့ကောင်းနေမျက်စိဆက်သွားခဲ့တယ်နော်ကျွန်တော်တို့ကောင်းကောင်းနဲ့ဝနာနှစ်ယောက်ဆဲတဲ့နေရာမှာပဲရှင်စင်ထွက်သွားခဲ့တယ်ဗျာနော်နားတဲ့အချိန်လေးကိုစေးကြောင်ကြပေးပါပကင်ကြီးโอเคပါအားကြီးလေကိုအောင်စားပေးကတော့ပိုက်တိုးပြန်ပြီဗျာနော်ပါတယ်ဆိုဝနာတို့လူကြီးရတယ်ကိုပကင်ကင်မရာနဲ့မင်းမကြီးတွေကြာနေရောပဲဟုတ်ကဲ့ပါမှားတဲ့လူတွေပါလာတယ်သူဥကျော်မနောက်ပါနဲ့ဥကျော်ရဲ့ဟုတ်ပါတယ်လူကြီးပကင်မာတင်ထားပြီကိုအောင်ချိတ်ကန်နဲ့မကြော်ဘူးဗျာနော်ဖိုက်အိတ်ပါနော်ကျွန်တော်တို့ကိုပကင်တို့တွေကြိတ်ဟမ်ကျွန်တော်ငန်းပြီးတော့ဆက်ခေါ်ကျွန်တော်ငန်းပြီးတော့တမတ်ကတော့ဟုတ်ကဲဆက်ခေါ်ပြီးတော့ဝနာတို့ဘက်ကယူမဲ့လူတွေရှိပါတယ်နော်ပရိုဖက်ရှင်နယ်လိုက်ပါတယ်စီးတယ်ဟောတော့တော်ပါပါညာရင်းနဲ့ခုလိုက်တယ်မှာကိုအဲ့ဒီလိုလား35ပါပါအားပြီးလာပါလေပါလာနော်ကိုပကင်းရှင်မှာတော့ဆွေးလို့တွေပါလာခဏအမတ်กว่าနေတယ်ငါညီတော်တော်ကိုกว่าတယ်တားတယ်ကဲ9ဖိုက်တော့ဖြစ်ပါညီไนท์ไฟท์ออกขึ้นนี่อ่ะจ้ะแล้วเดี๋ยวไปตุ๊ดารุ๋ยไปสิบ่ายเนาะไปไปพี่ปักกิ่งยีเทเลกรามปุ๊บไปมาสกาฤแชร์ปุ๊บไปเลยฮะอดอซูนี่ไม่หลบบ่านี่เบจี้หลอกเลยกูปักกิ่งยีกูไนท์ส่วนเนาะ18ดิ18คนนี่ป๊อกออกมาเว้ยเนี่ยอม่าก็กวาดนี่ซะแล้วดิကိုပကင်ရဲ့ကုစုံကွေးကကုပြီးလက်ရှိဘသူရှိမှလဲကျွန်တော်ဗန်လင်းရဲ့ညီမလေးတွေနဲ့ပဲလွှဲပြောင်းထားခဲ့ပါတယ်နော်သူတာပဲသူနဲ့လဲတဲ့သူတာပွဲမရှိပါဘူးဗျာနော်ရှိတယ်ဟုတ်ပဲရှိတယ်ဟုတ်ဩဟုတ်သားပဲဆိုတော့မေ့သွားတာဘယ်လေးနေရာသူတာဘယ်လေးနေရာမှာသူတာဝင်ပြီးတော့ကျွန်တော်တို့ပွဲရှိတယ်နော်နောက်ပွဲကမော်လမြိုင်3နဲ့အဲ့ဒီပွဲလည်းကြည့်ကောင်းမယ်ဗျာနော်မော်လမြိုင်3အဲ့ဒီပွဲတော်တော်လေးကြည့်ကောင်းပါမယ်မရှိသေးပါတော်တော်လေး6000နာနေတယ်လို့ပြောပါတယ်နော်ဟိုဘက်ကဟိုဘက်ကကျွန်တော်တို့ဥမာခက်ခုခက်နေတဲ့၃နဲ့ဥမာဘယ်လေးနေရာမှာတုဒ္ဒပြောင်းသွားမှာပါနော်
မော်လမြိုင်တုံးကတော့ကျွန်တော်တို့ထွေးငယ်ကြံကြောင်းကိုကြွတ်တို့ပဲဖြစ်ပါတယ်ကောင်းကောင်းမိထားတယ်ကဲတန်းနဲ့ထီသွားတာဖြစ်တဲ့အတွက်တန်းဖိုက်ပါအမကတော့ဒေါ့လျှောက်ပေးရတယ်ပြေနော်လာပါကြကြွားရပါတယ်เนาะအင်းကြီးတွေနိုင်ဖိုက်မာမီကိုဝိုင်းရိုက်တယ်မလုပ်ပါနဲ့เนาะကြာသေးမရသေးဘူးလားကိုပကယ်မရသေးပါဘူးလာလက်ဖက်ကြိုင်လိုက်လို့မရဘူးကောင်းကောင်းမာနေလိုက်ပြီဝနာကောင်းပါလေဝနာကတက်ပေါက်စုံနေတော့ဟုတ်ပါတယ်ဗျာเนาะဟိုဘကိုအောင်လေးတူတူပဲဗျာเนาะကိုအောင်လေးခရိုရတယ်ပဝါရတယ်ကျောင်းเนาะဖိုက်တာနှစ်ယောက်ကတော့မျှနေပြီဗျာเนาะ 1.1k မင်္ဂလာပါเนาะကဲပကင်လဲရပါတယ်เนาะဟုတ်တယ်ဗျာပကင်နေရောမနေထားပြီ။ကောင်းဟာကောင်းကောင်းမိသွားခဲ့ပြီ။စစ်တမ်းမှာဆယ်ခွန်ပေးမယ်လေတဲ့။ဟုတ်ကဲ့ပါကိုကိုကြီးနော်။တူတာတို့ပွဲတော့ကြည့်ကောင်းပြီ။ဟုတ်တယ်ဗျာနော်။ကပ်ဘလူး9000ရှိတယ်တဲ့။ဟာတော့စိုးနေ။ကိုရန်ကုန်လိုက်နံမီကဘာလဲဗျကိုပကင်နဲ့။အော်ကိုချင်းရေကိုရန်ကုန်လိုက်နံမီကကျတော့ပရိဘောကယုံချင်းကွင်းမှာနော်။ကိုကြီးတုဒ္ဓဘကတော့ထောင်လောက်ယူမယ်တဲ့စကိုင်းစကိုင်းမှာဆက်သွဲထားပါနော်ကြာသေးရပြီလားပကင်းတဲ့မရသေးပါဘူးဗျာနော်ဘယ်လေးတလုံးထုတ်လိုက်ပြီးကရင်လေးမတင်ထားပြီကောင်းပါတဲ့စာချစ်ကအရှုံးနဲ့လူဖြစ်နေပြီလို့တဲ့ဟုတ်ကဲ့ပါလို့လေဝဲဒီနေ့ကောင်းကောင်းရော့နေလားလို့တဲ့နောက်ပွဲဘသူတွေလဲတဲ့နောက်ပွဲကျွန်တော်တို့မှဖြစ်ဘူးလီကိုရန်ကုန် FC နဲ့ကျွန်တော်တို့မော်လမြိုင်နဲ့ပါကဲအမကတော့1 sit ပါနော်ကျွန်တော်တို့အဲ့ဒီမှာတသားကြီးကိုတွေးဟုတ်တယ်ဗျနော်ကျွန်တော်တို့ပြစ်တိုင်းတော်ချင်းပြန်ခတ်နေပါနော်ရှန်လေးမင်္ဂလာပါတူတာတို့ကဘယ်သူတွေနဲ့ချမှာလဲတဲ့မော်လမြိုင်သုံးနေပါဗျာနော်ဒီပွဲပြီးရင်နော်ပွဲကောင်းနေကြည့်အောင်ပဲဗျရောက်ဝိုင်းလည်းမရှိထိုးထားပြီမာတင်လိုက်ပြီဝနာဟာကောင်းလိုက်တာကွာမတွေ့တော့ရဆက်တယ်ဟာသူတော့အော်ဟုတ်ပါဘူးဘေးဖိုက်တာမှကိုပကင်တော့တက်ပေါက်မစုံဘူးတဲ့မလောက်ပါနဲ့ဒီမှာတသားကြီးဒီမှာပါနော်မိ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 ကဲချစ်စမ်းမောင်ဝနာသူကိုယ်တိုင်တင်သွားပြီနေပြီကောင်းပါနဲ့ဟယ်လိုဘောဇီနိုင်ပါတယ်နော်ယာပင်ကွန်တဲ့နိုင်ုံနိုင်ပါတယ်နော်ဟုတ်ဘောဇီကြည်ရတော့စေခွန်လောက်တောင်ဖြစ်လောက်တယ်ဗောစီအမတ်ကကြွားနေတယ်ဆိုတော့လေဟုတ်ကဲ့ဗောစီရောကဲဘလောမိသွားတာဖြစ်တဲ့တော့81ပါစေခွန်နဲ့လာဗောစီစေခွန်ဟုတ်အော်လိုက်မယ်လေဗောစီဘယ်နဲ့လီလောက်လဲသူကဟွာကိုရန်ကုန်ဘက်ကလေဗောစီဘလောလောက်အော်လဲရမလဲစေခွန်ကဲ10ခွန်1000ပါတယ်ဗျာနော်ကိုအောင်တို့ဘက်ကနော်ကိုရန်ကုန် FC က10ခွန်1000ပါတဲ့ဘုံဘုံကြော်ပွဲလားအကိုတဲ့မဟုတ်ပါဘူးဗျာအစုံကြော်ပါနော်ပါစားဆိုဝနာအဖိုက်နိုင်ဆိုတဲ့ចောင်းသားတဲ့ဟုတ်ကဲ့ပါလေဝဲကြီးကျေးဇူးပါနော်10ခွန်1000ရှိမယ်ဗျာနော်ဖယ်လေးတလုံးထုတ်ပေးထားပြီမာတင်ထားပြီဟောကောင်းလိုက်တော့ဟွာကန်ချင်းနေရနော်ခန္ဓာကူမမင်းတီးလေအင်းကျွန်တော်တို့ဒါကတော့တဟာအောင်သချင်းနေရလို့ပဲဗျာနော်ခန္ဓာကူမမင်းတီးလိမ့်မယ်နော်ကျွန်တော်တို့ကောင်းကောင်းကမင်းသားကြီးတွေ့ရနဲ့တွဲဆော့မအဆင်ပြေပါတယ်ဟုတ်ကဲ့ပါနော်39ကွင်းမဟုတ်ပါဘူးလို့နော်ဟုတ်ကဲ့ပါကောင်းကောင်းမနေနှပြီးဝနာကောင်းနေဗျာဝနာနော်အော်ပါလေအဲ့ဒီကွာပါအဲ့တော့တဟာဝီပေးကကြည့်ရဝနာဘရောကြောက်လို့ခွာထောင်နေရတာတဲ့ဟုတ်ကဲ့ပါနော်ကျွန်တော်တို့အဲ့ဒီကွာတေးအဲ့ဒီကွာထောင်းလိုက်ထောင်းလိုက်ဟေးကဲအမှတ်ကတော့18ပါဗျာနော်ကြည့်ကြည့်ပြီးတော့ကြင့်နေရပါနော်ကိုသားကြီးရတာကောင်းကောင်းဂုံနဲ့ဖန်နဲ့ဂွေနဲ့တင်ပြီကရင်လေးတင်ပေးထားတဲ့ကောင်းလိုက်တာဗျာဒီနေ့ဆော့သွားတဲ့ကရင်လေးတို့ကစားပေါ့တကယ်ကိုတည်တက်လှပတယ်ဗျာနော်ကျွန်တော်တို့အမှတ်28ပါနော်ကျွန်တော်တို့ကျော်ရပဲခြင်းလုံးပူဝဲတာမဟုတ်ကံခွဲလို့ကတော့မဟုတ်တော့ပါဘူးနော်သပင်ပေါက်လာပါပြီနော်နောက်ဆိုရင်သပင်ဖားရလေးနဲ့တွေ့ရမှာပါအေးမန့်နေပါလို့မတက်တော့ဒီကောင်အေး
ဲ့ကိုအောင်စားပစ်ထပ်ပေါက်တယ်ဗျာနော်ဟုတ်ဆိုတဲ့အမှတ်ကိုရောက်သွားပါပြီနော်ကဲဟုတ်ဆိုတဲ့အမှတ်ကိုတော့ကိုရန်ကုန် FC ကစတင်ပြီးတော့ရရှိသွားခဲ့ပြီဗျာနော်Sit down. ပြောပါလို့အားကြီး down နေမှရမယ်မာရီနာဘီကဲဝနာပိုက်တိုးသွားတာဖြစ်တဲ့တော့ဘိုင်းဆိုတဲ့မှာကိုရောက်ရှိသွားပါပြီเนาะဂျူးစင်ကိုပို့ပဲဒါလေးပြောပါလေဘိုင်းအိတ်ကိုပါတခါဂျူးစင်ကိုလာကဲပွိုင်းအိတ်ပါလာကြည့်ကြလို့ပါဟုတ်ကဲ့ပါဗျာเนาะကောင်းကောင်းရုပ်အိတ်ကျန်နေခဲ့ပါတော့เนาะကိုအောင်ထိုးထားပြီဟိုวันน่ะเอามาเด้ปั้นปูหลุเลยหอบป่ะเนาะกองๆย่อเด้โอเคป่ะเปียกองๆชุบโหไล่บีมาเดินทาเด้บานี่เสร็จกองเด้เปียกองๆโอ้ไปไม่จอเนาะอืมไหนเลยกองเด้กองๆတော့ခတ်တိုင်းရှုံกองๆတော့ခတ်တိုင်းရှုံနေတယ်ด้วยบีบีเด้โอเคป่ะเนาะกูปะกิงกูปะกิงกูไลท์တွေကိုပြန်ကြည့်ဖြစ်လာပြတယ်กูปะกิงไลท์တွေမှာကစားသမားတွေဟုတ်တယ်ကျွန်ခုမှပဲအဲ့ဒါကြည်နေတာကျွန်တော်ဘလို့ဖြစ်လို့လဲမသိနော်ရှိဘူးလို့ဆက်လေးဖက်ကတော့ကျွန်တော်တစ်ခုပြီးတစ်ခုပြောင်းပေးတာပဲအဲ့ဒါကိုဘလို့ဖြစ်လို့လဲမသိกูปะกิงကျွန်တော်ကိုချစ်တယ်လို့ပြောမပြောသေးဘူးเนาะဟာကိုစောပါကြောအိုင်းနေတိုင်းကြောင်လေးပြန်ပါတောင်ကူကမဟုတ်ပါဘူးကောင်းကောင်းတော့တဲ့ချင်းကြံသွားခဲ့ပြီသုံးသက်သွားခဲ့ပါပြီเนาะကျွန်တော်တို့ကဲအားပေးတဲ့တယောက်ကြီးနေတိုင်းအောင်လေစုစုတင်ပါတယ်ကဲဒီအဖိုင်းနိုင်ပွဲရတော့ကျွန်တော်တို့နိုင်သွားပါပြီเนาะဟုတ်ပါလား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 ခွေးဖြစ်ကုန်ပါဗောမာစားတော့မဖြစ်ဘူးလေကျွန်တော်ကိုစကားနဲ့ကိုကိုစကားနဲ့ကိုငွေချပြောခေါင်းချုပ်ဖွင့်မယ်ဆိုရင်တော့တဲ့ကျွန်တော်တို့ကရင်လေးကဆော့ပေးမယ်လေဗျာเนาะပါစားအောင်မှာကိုပကင်းရေးတယ်ဟုတ်ကဲ့ပါဗျာပြင်မယ်ပြင်မယ်အောင်လေးဒါပေအောင်နဲ့ရတယ်လိုက်ကအော်တိုနိုကိတ်ထည့်တာလို့ပါတယ်ဟုတ်ကဲ့ပါเนาะကဲနောက်ပွဲကကရင်လေးလာလို့ပြုံးပါစားမြန်ပြည့်ဖြစ်မလားမသိဘူးပြေเนาะကျွန်တော်တို့ပါစားဖြစ်မလားမသိဘူးเนาะကျွန်တော်လိုက်ချပြီးပြန်လွင့်ပေးမယ်ပါစားလားနိုင်ဖိုက်လားတိုင်မီနေတော့ရှိတယ်မမင်းနိုင်ဖိုက်ဖြစ်ဖို့များတယ်ဟုတ်လားနိုင်ဖိုက်ဖြစ်ဖို့များတယ်နော်ကျွန်တော်ဒီမှာတော့ကျွန်တော်တို့ဘောစီမလည်းဖြစ်ပါရယ်နော်ကိုရံကော FC ရဲ့ဘောစီမကျွန်တော်ကနော်အားလုံးကျေးဇူးပါလို့ကျွန်တော်နောက်ထပ်ပွဲကောင်းလေးတွေနဲ့ပြန်လာခဲ့မယ်ပြန်နော်